ကြောက်မက်ဖွယ်စစ်ပင်ကုန်းရွာနေဝင်ရီတရောအချိန်ရောက်သည့်နှင့်စစ်ပင်ကုန်းရွာဝင်လမ်းမကြီးသည်လူသူကင်းမဲ့ကတိတ်ဆိတ်ချောက်ကပ်သွားလေရှိသည်ထိုရွာသည်တောင်ကုန်းမို့လေးပေါ်တွင်တည်ရှိပြီးရွာအလယ်တဲ့တွင်တော့တက်တန်းရာချီနေပြီဖြစ်သောအေယာမစစ်ပင်ကြီးတစ်ပင်ရှိလေသည်ထိုစစ်ပင်ကြီးသည်နေဘက်တွင်အရိပ်အာဝါတကောင်တလောက်ညဘက်ရောက်လျင်တော့ရွာသားတိုင်းမကြည်ရဲလောက်အောင်အရှိန်ဝါကြီးမားလာသည်ထိုရွာသို့ကျောင်းဆရာအသစ်အဖြစ်တာဝန်ကျလာသူမှာကိုတက်ပိုင်ဖြစ်သည်မြို့သားပြည်တရေတစေအကြောင်းတိတ်မယုံကြည်သူကိုတက်ပိုင်သည်ရွာလူကြီးဥပထုံးဤတတိပေးစကားကိုပေါ့တန်သာမှတ်ယူခဲ့သည်ဆရာညဘက်ဆိုရင်ရွာလေကစစ်ပင်ကြီးနာကိုဘယ်တော့မှမသွားနဲ့နော်အဲ့ဒီအပင်ကြီးကကျွန်တော်တို့ရွာရဲ့ကျိန်စာတစ်ခုပဲကိုတက်ပိုင်ကရေမောရင်းခေါင်းညိတ်ခဲ့တော်လဲစိတ်ထဲတွင်တော့အယူသီးသည်ဟုသာတွေးမိသည်သို့သောပထမဆုံးညမှာပင်ထူးခြားမှုများစတင်လာခဲ့သည်ညတက်ခေါင်ရဲ့အချိန်ရောက်သောအခါကိုတက်ပိုင်တယောက်အိပ်ပျော်နေရင်းမှခွေးဟောင်တန်များကြောင့်လက်နိုးလာသည်ခွေးဟောင်တန်မှာတာမန်မဟုတ်ပဲဦးတန်ပါရောနေသဖြင့်ကြောတဲ့စိတ်ကနေဖြစ်သွားသည်ကတင်းပေါက်ကိုဖွင့်ကြည့်လိုက်သောအခါလာပညာ၏လာရောက်အောက်တွင်အေယာမစစ်ပင်ကြီးကိုထင်းကနေတွေ့လိုက်ရသည်စစ်ပင်ကြီး၏အကိုင်းခတ်များသည်လေမတိုက်ပဲရိမ့်ရွက်နေတကယ်သို့ရှိသည်ထို့နောက်တိုးညင်းသောငိုရှိုက်တန်လိုရဲတန်လိုအတန်တစ်ခုကိုကြားလိုက်ရသည်ကိုတက်ပိုင်၏ခြေထောက်များသည်အလိုပင်အိမ်ပြင်သို့ရောက်သွားခဲ့သည်စိတ်ထဲတွင်ကြောက်ရွံ့နေတော့လဲတစုံတစ်ခုကသူ့ကိုဆွဲခေါ်နေတကယ်သို့ပင်စစ်ပင်ကြီးအောက်သို့ရောက်သောအခါအေးဆက်သောလေထုကသူ့မျက်နှာကိုရိုက်ခတ်သွားသည်တစ်ပင်ကြီးအခေါက်များကြားမှမျက်လုံးပေါင်းများစွာသူ့ကိုစိုက်ကြည့်နေသည်ဟုခံစားလိုက်ရသည်ထိုစဉ်တစ်ပင်ထက်မှကျိုးကွင်းတစ်ခုတရမ်းကျဆင်းလာပြီးထိုကျိုးကွင်းတွင်လူတစ်ယောက်၏ခန္ဓာကိုယ်တွဲလောင်းကျနေသည်ကိုတွေ့လိုက်ရသည်ကဲကြပါထိုအတန်သည်ကိုတက်ပိုင်၏နားထဲသို့တိုးဝင်လာသည်သူမောကြည့်လိုက်သောအခါတစ်ပင်ပေါ်တွင်တွဲလောင်းကျနေသောအလောင်းကောင်သည်ခေါင်းမရှိဘဲသူ့လက်ထဲတွင်ကိုတက်ပိုင်၏ခေါင်းကိုကင်ထားသည်ကိုမြင်လိုက်ရသည်အာကိုတက်ပိုင်အော်ဟစ်ကနောက်သို့ဆုတ်လိုက်တော်လဲခြေထောက်များကမြေကြီးတွင်ကပ်နေတကယ်သို့လှုပ်မရဖြစ်နေသည်စစ်ပင်ကြီး၏အမြင့်များသည်ငွေများကဲ့သို့တွားကသူ့ခြေထောက်များကိုရစ်ပတ်လာသည့်အပေါ်မှခေါင်းပြက်ကိုကြီးကတဖြည်းဖြည်းနှိမ့်ဆင်းလာပြီးသူ့လက်ထဲမှခေါင်းပြက်ကြီးကကိုတက်ပိုင်ကိုပြုံးပြလိုက်သည်နောက်ဆုံးတော့နောက်ထပ်အဖော်တယောက်ရပြီပေါ့နောက်တနေ့နံနက်တွင်ရွာသားများသည်ကိုတက်ပိုင်ကိုစစ်ပင်ကြီးအောက်တွင်တတိလစ်မေ့မျောနေသည်ကိုတွေ့ရှိခဲ့ကြသည်ကိုတက်ပိုင်တတိယလာတော့လဲစကားတခွန်းမှမပြောနိုင်တော့ပေသူ၏မျက်လုံးများသည်အကြောက်တရားဖြင့်ပြူးကျဲနေပြီးစစ်ပင်ကြီးရှိရာကိုသာလက်ညှိုးထိုးပြနေတော့သည်ရွာလူကြီးဥပထုံးကတက်ပြင်းချရင်ပြောလိုက်သည်ပြောသားပဲဆရာရဲ့စစ်ပင်ကုန်းရွာကစစ်ပင်ကြီးကအမှားမခံဘူးလို့ထိုနေ့မှစ၍စစ်ပင်ကုန်းရွာတွင်ညဘက်ရောက်တိုင်းစစ်ပင်ကြီးစီမှငိုတန်နှင့်အတူလူစိမ်းတယောက်၏အော်ဟစ်တန်ကိုပါရံဖန်ရံခါကြားရတတ်သည်ဟုဆိုလေသည်ဇလန်းလေးကိုသဘောကျပါရဲ့လားဗျာနောက်ထပ်ဇလန်းတက်လာပါမယ်